မင်္ဂလာပေါင်းတဲ့ပြည်စုံနဲ့မနေ့ခင်ပါရှင်မြစည်းမတွေ view စင်ကကျူးစွားပါတယ်မြစည်းမတွေ view စင်တွေကိုဝါရှင်တန် DC မြို့တော်ကနေရိုက်ကူးတင်ဆက်ပေးနေပါတယ်ဒီနေ့မှာတော့စိတ်ဝင်စားစရာနိုင်ငံတကာသတင်းဆောင်မတွေအမေရိကန်နဲ့ကမ္ဘာယဉ်ကျေးမှုခရီးစီးကြောင်းသတင်းတွေနဲ့ဒီနေ့အတွက်ငွေကြေးဈေးကွက်သတင်းတွေကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်အခုရင်ဆုံးကမ္ဘာနိုင်ငံရေးသတင်းတစ်ပုဒ်ကိုတင်ဆက်ပေးကြပါမယ်။ကမ္ဘာပေါ်မှာစစ်ပွဲကြီးတွေကြုံနေရတဲ့အချိန်စစ်ပွဲရဲ့အားပြိုင်မှုတွေပြင်းထန်နေတဲ့အချိန်နိုင်ငံတစ်ခုရဲ့ပြည်တွင်းပြည်ပနိုင်ငံရေးမူဝါဒကအထူးကိုအရေးကြီးတာပါ။အခုဒီရက်ပိုင်းမှာထွက်ပေါ်နေတဲ့နိုင်ငံရေးသတင်းတစ်ပုဒ်ကိုတင်ဆက်ပေးကြပါမယ်။2022ခုနှစ်မှာသမ္မတဂျိုးဘိုက်ဒန်လက်မှတ်ရေးထိုးပြဋ္ဌာန်းလိုက်တဲ့ PAC ဥပဒေအရစစ်မှုထမ်းစဉ်ကာလအတွင်းအန်ဒီရရှိတဲ့အစိတ်အတက်တင်ခဲ့သူစစ်မှုထမ်းအောင်190နီးပါးဟာကျန်းမာရေးဆောက်ရှောက်မှုရရှိမှာဖြစ်ပါတယ်။စစ်ပြန်တွေအတွက်ချမှတ်ပေးထားတဲ့အရင်ကျန်းမာရေးအသုံးစရိတ်ပမာဏကို PAC ဥပဒေပြဋ္ဌာန်းပြီးတော့တိုးပေးလိုက်တာပါ။ဒီဥပဒေပြဋ္ဌာန်းပြီးတဲ့နောက်ကျန်းမာရေးဆောက်ရှောက်မှုခံယူဖို့တင်ပြလာသူစစ်မှုထမ်းအောင်တသန်းလောက်ကိုလည်းကူညီနိုင်ခဲ့တယ်လို့သမ္မတဘိုက်ဒန်ကပြောပါရယ်။ Trouble breathing, cancer. စစ်မှုထမ်းခဲ့စဉ်ကာလအတွင်းတုန်းကဘေးအန္တရာယ်သင့်ခဲ့တာကြောင့်ခုအခါမှာအသက်ရှူကြတာ၊ကင်ဆာ၊အုန်းနောက်ကင်ဆာ၊ယောဂ၊ရေရှည်ခံစားနေရသူတွေအနေနဲ့ PET ဥပဒေအရတာဝန်ထမ်းဆောင်စင်မှာဖြစ်ခဲ့တဲ့ဆိုတာမျိုးသက်သေပြစရာမလိုတော့ပါဘူး။သူအစိုးရလက်ထက်မှာစစ်မှုထမ်းဟောင်းတွေ၊ကျန်းမာရေးဝန်ဆောင်မှုပေးသူတွေအတွက်ပါတီနည်းရလုံးကသဘောတူပြဋ္ဌာန်းပေးလိုက်တဲ့ဥပဒေပေါင်း30ကျော်တယ်လို့လဲသမ္မတဘိုက်ဒန်ကထောက်ပြပါရယ်။ We've increased resources.to end veteran homelessness စစ်မှုထမ်းဟောင်းတွေအင်ဂျင်မဲ့ဖြစ်နေတဲ့ပြဿနာကိုအဆုံးသတ်ဖို့ပုံမထောက်ပံ့ပေးခဲ့တယ်လို့စစ်မှုထမ်းဟောင်းတွေစိတ်သက်ကြဆင်းပြီးကိုယ့်ကိုယ်ကိုအဆုံးစီရင်တာတွေအဆုံးသတ်နိုင်ဖို့လဲစိတ်ကျမ်းမာရေးပညာရှင်ယာနဲ့ချီကိုတင်တန်းတွေပေးခဲ့အလုပ်ခန့်ခဲ့ပါတယ်2024သမ္မတရွေးကောက်ပွဲနီးကပ်လာတာဖြစ်တဲ့အတွက်သမ္မတဟောင်းဒေါ်နယ်ထရမ့်ကသူ့လက်ထက်မှာစစ်မှုထမ်းတွေခန်းစားခွင့်ပိုရခဲ့ကြောင်းညင်းကိုပြောဆိုပါတယ်မနေ့နိုဝင်ဘာလကရမ်ဘဲလူမှုကွန်ရက်မှာထရမ့်ကအခုလိုပြောပါတယ် We have 33,000 ဒီဒီပါစစ်စင်းနေထိုင်ရတဲ့အင်ဂျင်မဲ့စစ်မှုထမ်းဟောင်း3,300လောက်ရှိပါတယ်ကျွန်တော်တာဝန်ယူခဲ့တဲ့၄နှစ်ကာလအတွင်းတော်တော်များများကိုကူညီနိုင်ခဲ့ပြီးတော့အခုကူညီနိုင်တဲ့ပမာဏရော့ကျသွားတာကရှက်စရာပါသူသာပြန်ရွေးခံရမယ်ဆိုရင်ဒီအခြေအနေကိုပြောင်းလဲပြစ်မယ်လို့လည်းဆိုပါတယ် On day 1 I will sign an executive တာဝန်စတင်ထမ်းဆောင်တဲ့နေ့မှာပဲသမ္မတအမိန့်ကြေညာချက်လက်မှတ်ရေးထိုးပြီးတော့ဂျိုးဘိုက်ဒန်ချပေးထားတဲ့တရားမဝင်နိုင်ငံခြားသားတွေအတွက်နေစရာနဲ့ဒေယူပို့ဆောင်ရေးဈေးတွေကိုရပ်ဆဲပြီးအဲဒီကရလာတဲ့ငွေပမာဏတော်တော်များများကိုနေစရာနဲ့ကျန်းမာရေးဆောင်ရှောက်မှုခံယူဖို့လိုအပ်တဲ့အင်ဂျင်မဲ့စစ်မှုထမ်းဟောင်းတွေအတွက်သုံးဆွဲပါမယ်သမ္မတဘိုက်ဒန်နဲ့ထရမ့်လက်ထက်မှာစစ်မှုထမ်းဟောင်းတွေအတွက်ကျန်းမာရေးဆောင်ရှောက်မှုခံယူခွင့်တိုးချမှတ်ပေးတဲ့အတွက်အမေရိကန်လူမှုဆောက်ရှောက်ရေးလှုပ်သားများအသင်းကြီးကကြီးကြီးအတိအမှတ်ပြုပါတယ်စစ်မှုထမ်းဟောင်းတွေအနေနဲ့အခုအခါအမေရိကန်စစ်မှုထမ်းဟောင်းဌာနအပြင်တခြားနေရာတွေမှာလည်းကျန်းမာရေးဆောက်ရှောက်မှုရယူနိုင်တာပါ Individuals have been experiencing တော်တော်များများအနေနဲ့ကျန်းမာရေးဆောက်ရှောက်မှုရနိုင်ဖို့အတွက်အခက်တွေ့နေတာပါစစ်မှုထမ်းဟောင်းတွေအနေနဲ့အထောက်ထားလုံလုံလောက်လောက်မပြနိုင်တာကိုယ့်လှည့်ရောက်ဖို့အကြကြီးစောင့်ရတာနောက်တစ်ခုကတော့ဝန်ဆောင်မှုပေးတဲ့ဌာနတွေအနေနဲ့နှောင့်နှေးကြံ့ကြာနေတာတွေကြောင့်ပါနောက်ထပ်လာမယ့်သမရအနေနဲ့စစ်မှုထမ်းဟောင်းတွေရဲ့စိတ်ကျမ်းမာရေးဆောက်ရှောက်မှုခံယူခွင့်ရဖို့လဲအလေးပေးဆောင်ရွက်ပေးစီလိုကြောင်း S3 ကပြောပါတယ်အထူးသဖြင့်စိတ်ကျမ်းမာရေးပညာရှင်တွေရှားပါးတာကြောင့်ပို့ပြီးတော့အလေးထားဖို့လိုကြောင်းလဲသူကထောက်ပြပါတယ်ခင်ဗျာအမေရိကန်နဲ့မက္ဆီကိုနယ်စပ်အမေရိကန်ဘက်ချန်အရီဇိုနာပြည်နယ်ဆာဆဘေမြို့မှာတန်နဲ့ခြံစည်းကိုခတ်ထားတဲ့လမ်းတစ်လျှောက်အမေရိကန်ပြည်အောင်စုတွေမှာရွှေပြောင်းနေထိုင်လူတွေကလမ်းလျှောက်နေတာကိုတွေ့ရတာပါအမေရိကန်ဘက်ချန်ကဆာဆဘေမြို့ကစခန်းစီကိုရောက်ဖို့9မိုင်လောက်လမ်းလျှောက်ခဲ့ရပြီးဖြစ်ပါတယ်အခုတော့အမေရိကန်နေသားဆောင်အရာရှိနဲ့စကားပြောဖို့သူတို့အလှည့်ကိုစီစောင့်နေကြတာပါဒီလူအများစုကအမေရိကန်အစိုးရစီမှာခိုလုံခွေတောင်းခံကြမှာဖြစ်ပါတယ်que dans mon pays bien sûr que le pays Africa တိုက်ကကျွန်တော်နိုင်ငံမှာအခြေအနေတွေမကောင်းပါဘူးဒါကြောင့် American ပြည်အောင်စုကိုလာဖို့ဆုံးဖြတ်ခဲ့တာပါ American ပြည်အောင်စုကိုလာရတဲ့လမ်းခရီးကအနေရများတယ်ဆိုပြီးရွှေပြောင်းလူတွေကပြောကြပါလိမ့် J'ai eu peur de ma sécurité puisque
ပနားမားနိုင်ငံတောအုပ်ထဲမှာသွားလာရခက်ခဲပြီးကျွန်တော်ရဲ့လုံခြုံရေးအတွက်စိုးရင်ခဲ့ရပါတယ်တောအုပ်ကြီးကိုဖျက်ပြီးလမ်းလျှောက်လာခဲ့တာပါလွယ်တော့မလွယ်ပေမဲ့ကျွန်တော်တို့ကြော်လွန်နိုင်ခဲ့ပါတယ်ပုံမှန်ဆိုရင်ຫນွေဥပောက်ကာလပွင့်လင်းရသည်မှာမက္ကဆီကိုနယ်စပ်ကနေအမေရိကန်ပြည်အောင်စုစီကိုတရားမဝင်ဖျက်ကူးသူဥယေကများလေရှိပြီပဲလေဒီနေ့ဧပြီလမှာမတ်လလုံးကတည်းကဆိုင်ရင်600ခန့်နှုန်းလောက်လူပိုနည်းလာတာကိုတွေ့ရတဲ့အကြောင်းအမေရိကန်အာဏာပိုင်တွေကထုတ်ပြန်ထားပါတယ်အမေရိကန်အနောက်တောင်ဘက်နေဆက်တလျှောက်ကဂိတ်တွေစီကိုဧပြီလထဲမှာလူတသိန်း 29,000 နီးပါးရောက်လာကြတဲ့အကြောင်းအမေရိကန်အကောက်ခွန်နဲ့နေဆက်ကာကွယ်ရေးဌာနကပြောပါတယ်။မတ်လတုန်းကလူတသိန်း 38,000 လောက်ရှိခဲ့ပြီးတော့2023ဒီဇင်ဘာလတုန်းကဆိုရင်ဓာတ်ရဲနှစ်ဆဖြစ်တဲ့လူတသိန်းခွဲလောက်ရောက်လာခဲ့ကြတာပါ။မက္ကဆီကိုနိုင်ငံဘက်ကမှစီးဆင်းမှုတွေပိုလုံးအောင်လို့အမေရိကန်အစိုးရကတုံးအားပေးမှုတွေကြောင့်လည်းဒီလိုလူနှဲနှဲလာတာဖြစ်ပါတယ်။ဒါပေမဲ့လည်းမက္ကဆီကိုနိုင်ငံဒေသမှာကကမ္ဘာတခြားနိုင်ငံတွေကရွှေပြောင်းနေထိုင်လူတွေကလည်းရောက်လာကြတာဖြစ်ပါလေ။ There's a lot of migration that we're seeing from West Africa. So Africa တိုင်းအနောက်ဘက်နိုင်ငံတွေကရွှေပြောင်းနေထိုင်လူတွေအများကြီးလာကြပါတယ်။တခြားရွှေပြောင်းလူတွေနဲ့ရောကျွန်တော်တို့နဲ့ပါစိမ့်နဲ့ဘာသာစကားနဲ့ယဉ်ကျေးမှုရှိသူတွေများပါတယ်။ဒါကြောင့်အခက်အခဲနည်းနည်းကတော့အမြင်လိုလိုရှိပါတယ်။တရားမဝင်ရောက်လာတဲ့သူဥယျာဉ်ရောင်းနေလာတယ်ဆိုပေမဲ့လေလူကုန်ကူးသူတွေကအရီဇိုနာပြည်နယ်တူဆန်မြို့လိုဝေးလံခေါင်ဖျားတဲ့နေရာတွေကိုတွန်းပို့နေစေဖြစ်တယ်ဆိုပြီးအမေရိကန်အာဏာပိုင်တွေကပြောပါတယ် We have to get out to these very remote areas ဒီညာလမ်းမရှိတဲ့တွားရခတ်တဲ့ဝေးလံခေါင်ဖျားနေရာတွေစီကျွန်တော်တို့မဖြစ်မနေသွားရပါတယ်အဲ့ဒီအထိသွားလူတွေကိုစီစစ်ပြီးနိုင်ငံနဲ့အဝင်လက်ခံဖို့ဘယ်သူကိုရွေးချယ်ရမလဲစဉ်းစားပြီးရွေးထားတဲ့သူတွေကိုပြန်ခေါ်လာရပါတယ်2023မေလမှာအမေရိကန်လူဝင်မှုကြီးကြပ်ရေးအရာရှိတွေကလူအယောက်9,200ကျော်ကိုအမေရိကန်ပြည်အောင်စုတဲကနေနှင်ထုတ်ခဲ့ရပါတယ်။စာစပေမျိုးကစခန်းကိုရောက်လာကြတဲ့ရွှေပြောင်းနေထိုင်လူတွေကိုလူသားချင်းစာနာမှုဆိုင်ရာလုပ်သားတွေကအစားအစာနဲ့တောက်ရည်တွေဝေမျှပေးနေပါတယ်။ It used to be it was Mexico and Central America and those people still come. အရင်တုန်းကတော့မက္ကဆီကိုနိုင်ငံနဲ့ဗဟိုအမေရိကန်တိုက်နိုင်ငံတွေကလူတွေအလာများပါတယ်။အခုလေအဲ့ဒီဒေတာကလူတွေလာနေစဲပါဒါပေမဲ့အခုအာဖရိကတိုက်နိုင်ငံမျိုးစုံကသူတွေပါရောက်လာကြပါတယ်ကျွန်တော်မသိတဲ့နိုင်ငံတွေကရောပါပါတယ်ဘင်္ဂလားဒေ့ရှ်နဲ့အိန္ဒိယနိုင်ငံတွေကလာတဲ့သူတွေနဲ့လည်းဆုံရပါတယ်ကုလသမဂ္ဂအစီအစဉ်မျိုးနဲ့လာတာလားမသိပါဘူးနေဆက်မှာရွှေပြောင်းဝင်ရောက်သူဥယျာဉ်ရောင်းနေလာတယ်ဆိုပေမဲ့လူဝင်မှုကြီးကြပ်ရေးဆိုင်ရာပြဿနာကိုလက်ရှိသမ္မတဘိုင်ဒန်အစိုးရရဲ့အကန့်အတွယ်ပုံနဲ့ပတ်သက်ပြီး Republican တွေကဝေဖန်နေစေဖြစ်ပါလိမ့်If people think they can come illegally American တီတောင်စုကိုတရားမဝင်လာလို့ရတယ်လို့ထင်တော့လူတွေလာကြမှာပါပဲအစုလိုက်ရွှေပြောင်းနေထိုင်သူတွေတွားတက်တဲ့အချိန်လေးအပြောင်းလဲတွေကိုအနီးကပ်စောင့်ကြည့်သွားမယ့်အကြောင်း American အာဏာပိုင်တွေကပြောဆိုနေကြပါလိမ့်ရှင်2024ခုနှစ်ထဲမှာမြန်မာပြည်ရင်းကအချိန်တွေပိုပြီးခက်ခဲလာတာကြောင့်အိမ်နီးချင်းထိုင်းနိုင်ငံတွေကိုထွက်လာကြတဲ့မြန်မာပြည်သားတွေဟာအရင်ကာလတွေထက်အများကြီးများလာတာပါထွက်လာကြသူတွေထဲမှာအများစုကစစ်မှုထမ်းဥပဒေကြောင့်ရှောင်တိန်လာကြတဲ့လူငယ်တွေဖြစ်ကြပါတယ်ငွေကြေးအထက်မြောက်တက်နိုင်တဲ့လူငယ်တွေကတော့လေကြောင်းလိုင်းကနေထွက်ခဲ့ကြပြီးထိုင်းနိုင်ငံရောက်တော့လဲတက္ကသိုလ်ကောလိပ်နဲ့တခြားလုပ်ငန်းခွင်သင်တန်းတွေကိုတက်ရောက်ကြပါတယ်ငွေကြေးမတက်နိုင်တဲ့လူငယ်တွေကတော့နေဆက်လန်းတွေကနေတရားမဝင်နီးလန်းတွေနဲ့ထိုင်းနိုင်ငံတွေကိုဝင်လာကြရတာပါဒါကြောင့်တချို့ဒေသတွေမှာဆိုလူငယ်တွေမရှိသလောက်ဖြစ်သွားပြီလို့ဆိုပါတယ်မြန်မာပြည်မှာနေလို့မရဘူးကျွန်မသားပါစပြေးနေရတယ်ရွာမှာလေကျွန်မသားလေလောက်တာပေါ့နော်ကျွန်မကလေး3ယောက်ရှိတယ်တမီးအကြီးကတော့ဂျပန်မှာပေါ့နော်ရောက်သွားတယ်ဒါကြောင့်မို့ကိုတရားပဲပြေးလဲတာကြံတဲ့လူတွေအကုန်ဒုက္ခရကိုကကိုသမီးတယောက်ကဟိုရောက်သွားလို့ပတ်စံပို့လို့ကိုလဲတာနော်ကိုလည်းဒီမဆိုမရောက်ခင်တော့အလူးလဲပဲခံရတာဆိုတော့တာကြီးရပါပြေးနေရတယ်မြန်မာပြည်မှာစည်ရင်ထဲမှာပါလို့စစ်ကောင်တွေထဲမှာပါတယ်ဆိုတော့တရွာလုံးကယောက်ျားလေးတရားမှမရှိတော့ကျွန်မယောက်ျားလေးဒီတိုင်ဦးကနောက်ချမ်းမှာဆိုတရားမှမရှိတော့ထိုင်းနိုင်ငံမှာကလည်းစီးပွားရေးကအရင်လိုမကောင်းသေးတာကြောင့်အလုပ်လုပ်ကြိမ်မှုထွက်လာကြသူလူငယ်တွေအဖို့တော့အလုပ်ရဖို့မလွယ်ပဲအခက်အခဲတွေနဲ့ကြုံတွေ့ကြရတယ်လို့ဆိုပါတယ်။ဒီကိုတက်ပြေးလာတဲ့လူကအော်ရွာလွတ်ဆိုပြီးတော့ပြေးလာလာဒီကြတော့လည်းအလုပ်တွေမရှိဘူးထိုင်းမှာနော်။ကိုယ်ဒီမှာ၄ခန်းနဲ့လုံနေတဲ့အလုပ်သမားတွေတောင်မှနားနေရတာဆိုတော့သူတို့မှဒီရောက်တော့စားစရာမရှိအခန်းကလည်းဒီတိုင်းနေလို့ရတာမဟုတ်ဘူး။အခန်းတစ်ခန်းကို4,000 5,000 တလောက်ကိုပေးရတယ်အမသူမြန်မာပြည်သားတွေပေါ့နော်တော်တော်လေးလဲတနာဖို့ကောင်းပါတယ်လွတ်သွားရင်ပြီးတော့ဆိုခလေးတက်လာဒီကြတော့လဲအလုပ်တွေကမဖြစ်
အဲ့လိုလေမဖြစ်တော့ကိုရှိမှာပဲလေဟိုအားလေးကိုအလုတ်ဆက်ပေးပါအောင်ဒါလေးအလုတ်ဆက်ပေးပါအောင်အလုတ်ကလည်းကိုလေးဆိုင်တဲ့ဆိုင်မှာလေးခါနဲ့လုံနေတာတော့နားနေရတယ်အလှဲကြနေဆိုတော့တဖုံကြီးပဲအလုံးမရတဲ့ခလေးတွေကိုအများကြီးပဲမအခုကပူရှားပါလားအရင်ကအဲ့လောက်မဟုတ်ဘူးအခုကစင်မူထိုင်ဥပဒေဖြစ်တော့မှတက်လာတာလူငယ်တွေတက်လာတော့ဒီပူများပါပဲအဲ့လိုရမှလည်းရှားတယ်အလုတ်လုံးမလည်းခက်တယ်အရင်ခက်တယ်ဒီမှာလှုပ်ရှားမှလည်းကြောသလိုမလွယ်ဘူးဒီမှာလှုပ်လို့ရတာတချို့ဆိုရင်လည်းမရှက်မကြောက်နိုင်တော့ပဲရရအလုတ်လုတ်ကိုင်းနေကြရတယ်လို့ပြောတာပါတယ်ဗောနောစိတ်မကောင်းသူတို့လေလောက်ရမယ်လေကိုစားဖို့ဟာရှိသေးတယ်အခန်းကရှိတယ်ဘလို့အရာမျိုးမရှက်လို့မရတော့ဘူးတဲ့အမဘာဖြစ်လို့လဲဆိုတော့မလောက်ရင်ကိုအခန်းသမားလည်းသူများထိုင်းနိုင်ငံလေလာကမပေးရနဲ့စင်းအဲ့လိုမျိုးဆိုတော့ကိုစားဖို့ရဲ့အခန်းကရဲ့ရှားတော့မယ်လေဘလို့ပဲမရှက်နိုင်တော့ဘူးလို့ရှက်လို့မရတော့ဘူးလေဝင်းရေးနေဖို့သူတို့စားဖို့ရှားတော့မယ်မဘလို့လုံးမျိုးဆိုကဲမင်းကလေးပဲဖြစ်ဖြစ်ရပဲအလုတ်ပဲဖြစ်လုတ်ပါမယ်ရှာပေးကြပါဦးအလုတ်ရှာခိုင်းတဲ့လူယူပဲကိုလေးလည်းကြည့်ပြီးတနာပါတယ်ဒါကြောင့်မလို့လေကျမတို့မြန်မာပြည်သားတွေတော်တော်ဒုက္ခရောက်နေပါတယ်တချို့ကတော့အလုတ်ရပါမယ်အခက်ခဲတွေအများကြီးကြုံကြရပြီးထင်သလောက်အဆင်မပြေကြဘူးလို့လည်းပြောပါတယ်ရန်အလုတ်ရမလို့ရန်ခက်တာပေါ့ဒီမှာဟိုနိုင်ငံကနေစွန့်စားရလာတာဒီမှာလာရင်မှလည်းအလုတ်ကမကောင်းအစားမကောင်းစင်မပြေဦးဒီမှာကျွန်တော်တို့အတွက်စင်မပြေဦးဒီမှာလောလောရတာဒါပေမဲ့နိုင်ငံကောင်းရင်တော့ကြံမှာဟုတ်တယ်အရင်ခက်တယ်ဒီမှာအလုပ်လုပ်ရတာဒီမှာခက်တယ်သူတို့ပြောတာလုပ်ရတယ်အခုဆိုရင်ထိုင်းနိုင်ငံထဲကိုမြန်မာပြည်ဒေသအနှံ့ကချမ်းသာစင်ရဲလူရန်းစားအစ်စ်မျိုးစုံကသူတွေနေစင်နဲ့အများထွက်လာနေတာကြောင့်ထိုင်းနိုင်ငံဒေသအနှံ့ကလုပ်ငန်းတွင်တိုင်းနှီးပါမှာတက္ကသိုလ်ကောလိပ်နဲ့အထက်ပညာသင်ကျောင်းတွေမှာ International School လို့ခေါ်တဲ့နိုင်ငံတကာကိုပိုင်စာသင်ကျောင်းတွေမှာမြန်မာပြည်သားတွေကိုတွေ့နိုင်တာပါရှင်။ကျမညညလွန်ပါ VOA မြန်မာဝိုင်းအစီအစဉ်ရဲ့ရေဒီယိုနဲ့ရုပ်မြင်သံကြားထုတ်လွှင့်ချက်တွေကိုအချိန်မရွေးကြည့်ရှုနားဆင်နိုင်ဖို့ VOA Mobile App အသစ်ကို Smartphone တွေမှာ Download ယူနိုင်ပါပြီ။ Android Phone တွေအတွက်ဆိုရင် Google Play နဲ့ iPhone တွေအတွက် Apple App Store တွေမှာVOA Bambi ဆိုတဲ့ app ကို download လုပ်နိုင်ပါတယ်။ VOA မြန်မာဌာနဆိုတဲ့ logo နဲ့ဖြစ်လို့ရှာဖွေရတာလွယ်ကူပါတယ်။ဒီ application ကနေပြီးတော့ VOA အစီအစဉ်တွေကိုတိုက်ရိုက်နားဆင်ကြည့်ရှုနိုင်တဲ့အပြင်ကိုနှစ်သက်ရာအချိန်တိုင်းမှာလည်းသတင်းဆောင်မတွေအပတ်စဉ်ကဏ္ဍတွေကိုတွားပြီးတော့နားဆင်ဖတ်ရှုနိုင်ပါတယ်ရှင်။ဆက်လက်ပြီးနောက်ဆုံးရငွေလဲလုံးရွှေသေးနဲ့ဆက်သုံးစီဈေးနှုန်းတွေကိုပြောပြပေးပါမယ်။ဇွန်လ10ရက်နေ့ဘိုးဘန်သက်မှတ်ငွေလဲနှုန်းကတော့American ဒေါ်လာကိုမြန်မာကျပ်ငွေ 2100 ကျပ်ရှိပါတယ်။ရန်ကုန်မြို့ရဲ့တရဝင်းငွေလဲကောင်တာတွေမှာတော့ဘိုးဘန်သက်မှတ်ဈေးတိုင်ဝယ်ဈေး 2100 ကျပ်ရှိပြီးရောင်းဈေးကတော့ 2106 ကျပ်ကနေ 2130 ကျပ်နဲ့ဒေါ်လာငွေလက်ကျန်ရှိသလောက်ရောင်းချပေးနေပေမဲ့ပြင်ပပေါက်ဈေးမှာတော့မနေ့ကတနင်္လာနေ့ညနေပိုင်းမှာဒေါ်လာကိုဝယ်ဈေး 4200 ကျပ်ဝန်းကျင်ရှိခဲ့ပြီးရောင်းဈေးကတော့ 4300 ကျပ်ဝန်းကျင်ထိဈေးပေါက်နေခဲ့တာပါ။ရွှေဈေးကတော့ခောက်ရွှေတစ်ကြသားကိုရန်ကုန်ရွှေလုံငန်းရှင်များတင်ကသက်မှတ်ရင်းညွှန်းဈေး 46 သိန်း9,548 ကျပ်နဲ့သာရောင်းဝယ်ပြုလုပ်ဖို့ထုတ်ပြန်ထားပေမဲ့လက်ရှိဈေးကွက်မှာရောင်းဝယ်မရှိသလောက်ရပ်တန့်နေသေးပါ73စီဈေးနှုန်းတွေကတော့ Outing 92 ron တလီတာကို2,495 ကျပ်နဲ့ Outing 95 ron တလီတာကို2,655ကျပ်ဈေးဖြစ်ပါတယ်ဒီဇယ်တလီတာကတော့2,305ကျပ်ပါအထက်ဖော်ပြပါဈေးနှုန်းများကတော့ချိန်နဲ့မျှပြောင်းလဲမှုရှိနိုင်ပါတယ်မန္တလေးနဲ့တခြားမြို့ကြီးတွေမှာလည်းရန်ကုန်နဲ့ဈေးနှုန်းခွာခြားချက်ရှိပါတယ်ခင်ဗျာမဇီမာတို့ view အစီအစဉ်ကတော့ဒီလောက်ပါပဲရှင်။မဇီမာတို့ VOA American တန်ရဲ့တင်ဆက်မှုတွေကို VOA ရဲ့24နာရီလူတုမိတ်ဆွေရုပ်သံလိုင်းကနေဖမ်းယူကြည့်ရှုနိုင်တဲ့အပြင် YouTube ပေါ်မှာမဇီမာစာမျက်နှာဖြစ်တဲ့မဇီမာ TV စာမျက်နှာနဲ့မဇီမာ Facebook လူမှုကွေပေါ်မှာလည်းရှုစားနိုင်ပါလိမ့်။မဇီမာတို့ VOA အစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်။အားလုံးအတွက်မင်္ဂလာရှိနေ့နှစ်ဖြစ်ကြပါစေရှင်။